อ่าดิเนอ่อลาบินนี่บ่ลาบินนี่แหละเตียอัตตจรยโยคีตุรโสเนี่ยด้วยบ่ดิเนเตียเตียยะดาโกบาชีบาสิสรเตียนี่ห่อไปโหเอ้โลกมาเตียยะดาโกบาชีบาสิสรโลกมาတော့อะยะดาอ๋อสัพพะทานังธรรมทานะจีนาติสัพพะทานังธรรมทานะจีนาติสรเตียหลูอลุอาลุเตมาเตียอลุอะอเมสุเมนะภิยสัพพะอรัสสะ ธรรมราชาจิตาดิอยาตาอาลุเนมาเตยอยาตาอกองสุเมสุบิยฮอดาราชีเดบ่ดิมาเอ้โลกมาเตยอยาตาเดียวเดียวชีดาบ่โลกะเยอยาตาเดธรรมอยาตาโลกุตระอยาตาตะนิยะเปธรรมอยาตาบ่อนิมิโยบ่มิโลกะเยอยาตาดิสุรากะรอกุสาตงเดไอกัตตันดิเวเดดิอยาตาดิสุราตุยดาบ่โลกะอยาตาอุมากุมิโลดิอสาระคาดิจีบ่ ชาเรกามากุอ๋อชาวมาตุ้ยเดไคดิสาตงเดไคดันดิบาเวอะยะราซอตุ้ยอิชิดาซาบีเดคาจาโรเดเปี่ยวตัวราเวอะมีโตตุ้ยอัตตันดิจีบอตะจินกองนี่บลาเปตะจินเนี่ยกองกองอ๋อด้าตองเดไคดันดิเวอะยะตาชีดโลทินนาบออย่ารอเลยเปี่ยวตัวราเวจาจีไม่ดีบอเด အစဉ်တွေပဲအစဉ်အာယုန်တွေဘယ်လောက်ပဲလာလာကြည့်တဲ့ခိုက်တန်တွေမှာပဲရှိပျောက်သွားတာပဲတခြားတော့ဒီတော့မိတို့အမွေရန္တာတွေပဲကြီးပေါ်ဆွတ်တယ်အမွေရန္တာတွေဆိုတော့ကိုဆွတ်နေတဲ့ခိုက်တန်တွေမှာပဲပြက်ပြားတဲ့ခိုက်တန်တွေမှာအရသာဟောကြာတော့လေပျောက်သွားတာပေါ့အဲကြောင့်မိတို့ရေလောကရဲ့အရသာတွေဆိုတာသုံးဆောင်ခံစားတဲ့အခိုက်တန်တွေမှာပဲဖြစ်ပြီးသွားတဲ့ခါကျတော့ပျောက်သွားတာကြာစီမတည်ဘူးတဲ
ကိုယ်တိုင်အာတုလို့ကိုယ်တဏ္ဍာမှာညာဒုတွေတွေ့ပြီးဝိသညာဒုတွေတွေ့ရတဲ့အခါမျိုးကြီးကြတော့တကယ်တေပြတ်စွာဘုရားရှင်ရဲ့တရားဓမ္မတွေဟာတကယ်ကိုပဲငြိမ်းချမ်းတာပဲဩစုကံဩစုကံမြတ်စွာဘုရားရှင်ရဲ့တရားဓမ္မတွေဟာတကယ်ကိုချမ်းသာတဲ့တရားပဲချမ်းသာတာပဲတကယ်ချမ်းသာစေချမ်းသာမှာပဲလို့ကိုယ်တိုင်အာတုလို့ကိုယ်တိုင်နေသိရတဲ့အခါကြတော့သိရတာတဲ့အဲ့ဒါတော့ဘုရားဆိုတဲ့အခ
ပြည့်စုံတဲ့ဘုရားရှင်ရဲ့တရားဓမ္မတွေနာကြကိုယ်တိုင်လည်းပဲအတုလို့အရတ္တမအရဘုဇုတဲ့တရားတို့တွေရသွားတာတဲ့အဲ့တော့တရားကျမ်းသာတွေကိုယ်တိုင်သိရတဲ့ခါကျတော့စီနံစီစိန်နေဆုံးပြီးတော့မြတ်စွာဘုရားဒါနာတော်မှာဝင်ရောက်ပြီးတော့ဒီရောစိတ်တွေကြောင့်တော့ရတဏိယာမှာဒီလိုပဲဒီဝေဒနာတရားများများပြီးတော့ဝိပရဒ္ဓမ္မပါတိဒီဟိုအာယုပြည့်တဲ့ခါမျိုးမှာဝင်စားလိုက်တဲ့ခါမျိုးမှာဩဇုခံဩ
ကျတော့ခါတကယ်တရားအရသာတွေပေါ့ကိုယ်တိုင်တိတို့အာထုတ်တဲ့ခါကျတော့ဘယ်တော့မှပြောက်ပြတ်မသွားဘူးတဲ့အဲမှာအေဒါရီမြတ်စွာဘုရားကြီးကိုရမကြီးထာမှာမိတွေးတော်ပစာမိတွေးတော်ဂေါသမီပေါ့လေနေရာမြင့်ကိတာဂေါသမီမိတွေးတော်ဂေါသမီမိတွေးတော်ဂေါသမီဟာအတက်တရားနဲ့ဆက်လို့ရှိတာတဲ့လူပရိသေမံစံဃာနီးမှာ မြတ်စွာဘုရားရှင်ကိုလာပြီးတော့ရှောက်တယ်မြတ်စွာဘုရားရှင်ကိုလာပြီးဘုရားပြီးတော့ရှောက်တယ်ခါတာလေးတခုရှိတယ်အဲ့ဒါတော့ဘာလို့ဆိုတော့မဓုရာနိဘာဟာဒါနိဒောသက်ကာနိဟိတာနိစာယေတေဝဇ္ဇာနိစွတ္တာနိဒေဝိတေညာနာရုဓမ္မဆိုပြီးတော့မိတွေတော်ဂေါသမီယာမြတ်စွာဘုရားလာပြီးတော့ရှောက်တယ်တဲ့လူပရိသေမံစံဃာနိစဲစဲဘုရားကိုလာပြီးပူတာပေါ့ခုလက်ကကြတော့ဘာရှောက်တော့ဆိုမြတ်စွာဘုရားတဲ့မြတ်စွ
ကိုယ်တော်ကမိတွေထူးကြတယ်ဗျာတရားနာတဲ့ပုဂ္ဂိုလ်တွေကအင်မတန်ကုသကမိတွေထူးကြတယ်ဆိုပြီးမြတ်စွာဘုရားရှောက်တယ်အဓုဇဂရရဆိုမိတို့တွေတရားနာတဲ့ပုဂ္ဂိုလ်တွေကကုသကထူးကြတဲ့ပုဂ္ဂိုလ်ပြတာတဲ့တရားနာကြလို့ဖြစ်တာတဲ့ဟောတရားမနာပြုဆိုတရားမနာကုတရားနာတဲ့ပုဂ္ဂိုလ်တွေကအင်မတန်ကုသကနေထူးကြတယ်ဆိုပြီးမြတ်စွာဘုရားသူလျှောက်တယ် ရှိတော်တော်မိတို့တွေမြတ်စွာဘုရားတတ်တော်တင်ရာရှိတဲ့ကာမျိုးကြတော့မြတ်စွာဘုရားရှင်
ကိုယ်တိုင်းသိရတဲ့ခါကျတော့ကိုယ်တိုင်းနားရတဲ့ခါကျတော့ဘယ်ကုသကနေထူရတဲ့မျိုးပေါ့ဒီနေ့ဒီချိန်ခါမှာကျတော့တဲ့မြတ်စွာဘုရားမတက်တော်တရားမရှိရဘူးတော်တော်လည်းပဲတန်ခါရီရဆင်းဆင်းဒီတရားဓမ္မတွေဒေဆောင်လာတဲ့ခါကျတော့အခုလိုတရားဓမ္မတွေနာကြခွင့်ရတယ်ဆိုတာကလည်းပဲမိမိတို့တည်းတည်းမှာသင်္ဗတံကုသကနေထူကြကြတယ်အဲ့ဒါဒီတော့မြတ်စွာဘုရားရှင် တရားနာတဲ့ပုဂ္ဂိုလ်ကြီးဟာအိမ်မတန်ကုသကံကောင်းကြတယ်ဘာရမီထူးကြပါတယ်မြတ်စွာဘုရားတတ်တော်တရားရှိတဲ့ခါကျကိုယ်တိုင်နေမြတ်စွာဘုရားကိုယ်တိုင်ဘုရုကိုယ်တိုင်တရားနာတဲ့ပုဂ္ဂိုလ်ကြီးကြတော့ကုသကံကြီးကောင်းတယ်လို့ဒီမှာအဲအဲ့ဒါလေးအကျဉ်းချုပ်ပြောရမယ်ဆိုရင်တော့မဓုရဆိုတာမြတ်စွာဘုရားရဲ့တရားတော်တွေမြတ်စွာဘုရားရဲ့အတန်တော်ဆိုတာအင်္ဂါ၈ပါးနဲ့ ပြီးဆုံးတယ်တဲ့အင်္ဂါ၈ပါးနဲ့ပြီးဆုံးတဲ့အတွက်ကြောင့်နာကြရတဲ့ပုဂ္ဂိုလ်ဗန္ဓမြအေမတန်သာယနာပြောပဲရှိပါတယ်တဲ့မဓုရဆိုတာအတန်တော်၈ပါးနဲ့ပြီးဆုံးတဲ့အတွက်ဒါရတာပြောလို့ရှိတယ်မြတ်စွာဘုရားရှင်အတန်တည့်ရတံဆိုတာနဲ့အတုမြတ်စွာဘုရားရှင်အတန်အတုတော်မှာအလိုမျိုးနားတာတဲ့ပုဂ္ဂိုလ်တွေမှာအကျိုးတရားတွေရတယ်နောက်ပြီးတော့မတ္တာဆိုတာမိမိတို့ရဲ့တဏ္ဍာမှာဥဒ
အဲ့တော့စိတ်တွေဘူပံမှုတွေဖြစ်တဲ့အခါမျိုးမှာမြတ်စွာဘုရားကြီးရဲ့တရားဓမ္မတွေကျင့်ကြံပွားများအားထုတ်ကြတဲ့ပုဂ္ဂိုလ်တွေမှာစိတ်ဘူပံမှုတွေကင်းဝေးပြီးတော့ငြိမ်းချမ်းမှုတွေရငြိမ်းချမ်းမှုတွေဖြစ်တယ်မိတို့ခေတ်ကာလမှာညာညာအိမ်မပြောဘူးစိတ်တွေကလည်းဘူပံမှုတွေဖြစ်တယ်ဒီပြည့်ရှင်တို့အဲ့ဒါတွေဖြစ်ကြတဲ့အခါမျိုးတွေစိတ်ကြစိတ်တကြွတွေယောဂါတွေဖြစ်တဲ့အခါမျ
ပြောတာပေါ့တော့သူကတော့ငယ်ငယ်တဲ့အရွယ်ခါကလာမျိုးမှာမတိရမတိတို့မိမဲတာတွေလည်းပဲဖြစ်တတ်တာပေါ့တဲ့အဲ့ဒီငယ်ငယ်အရွယ်မှာညီမတဲ့အကုသိုလ်တရားတွေကိုလည်း ပဲရှားတတ်တယ်ပဲကြားစီတယ်ပေါ့နောက်ဟိတာနိဆိုတာတော့မြတ်စွာဘုရားကြီးရဲ့တရားဓမ္မတွေ၄၅ပါးလောဟောကြတဲ့တရားဓမ္မတွေသုတ္တဝိနိပိဓမ္မာပေါ့အဲ့ဒီတရားတွေဟောတာလည်းရှိတယ်အဲ့ဒီတရားတွေကိုကျင့်ကြံပွားများအားထုတ်ကြတဲ့ပုဂ္ဂိုလ်တွေမှာတော့တဲ့လောကီရဲ့ အကျိုးစီးပွားတွေလောကီရဲ့အကျိုးစီးပွားတွေကိုလည်းပဲတို့တဲ့ဖြစ်တို့စေတို့လိုပဲဝါသန္တာမှာလွတ်မြောက်ကြောင်ဖြစ်တဲ့ဝိညာဉ်ပေါ်ရာနိဗ္ဗာန်ကိုလည်းပဲရရှိပါတယ်တဲ့ဒီမှာအဲဒီတော့အိမ်မှာမဒုဒ္ဒဆိုတဲ့ပုဂ္ဂိုလ်ရဲ့အဓိပ္ပာယ်ပေါ့ဒီမြတ်စွာဘုရားရှင်တရားတော်တွေဆိုတာအတန်တော်အင်္ဂါအတန်အင်္ဂါ၈ပါးနဲ့ပြည့်စုံတယ်တဲ့ကြောင့်နာကြကြတဲ့ပုဂ္ဂိုလ်
အဲ့တော့မြတ်စွာဘုရားရှင်ရဲ့အတန်တိုက်ရမစိုးတာနဲ့မြတ်စွာဘုရားရှင်ရဲ့အတန်အတုပေါ့အတန်ဒီပါဒုတဲ့အတန်မျိုးလေးပေါ့ရှင်လူယုံမအတန်ဒီကြားရတဲ့ဘုရားများတော်မှတရားသူတရားများတွေရတယ်ဒါတော့ရှိတော့ဒီလင်္ကာဘုံပြေပေါ့ဒီလင်္ကာဟောဘုံဝိတ္ထုပေါ့လေဒီလင်္ကာအဲ့ဒီတနေ့ပြောပြတာပေါ့ဒီလင်္ကာရဲ့ဟောဘုံပြေလေးရှင်တော်အိမ်မှာအဇန်ဒီ อาจารย์นี่เมตตาဆိုမိဖုရားကြီးအတောကမြင်းရဲ့မိဖုရားတော်ဘာတွေမှာသူပါတယ်ဗောရှင်တော်อาจารย์นี่เมตตาဆိုမိဖုရားကြီးရှင်อาจารย์นี่เมตตามิဖုရားကြီးอ่ะดูจ่าတာတော့ဒစင်จ่าတော့မြတ်စွာဘုရားရှင်အတာအိမတာကြိုပြင်းကောင်းမြတ်တယ်အင်္ဂါတော့အတ္တတော့အင်္ဂါရှင်းပါးနဲ့ပြီးဆုံးနေဆိုတော့ဒီငါတော့တည့်ရတော့မရဘူးဒါပေမဲ့မြတ်စွာဘုရားရှင်เนี่ยအတန်နဲ့တူးတဲ့အတ္တတွေရှိတယ်ဒီတာတွေကြားရရ
ဒီကရဝိကမင်းကြီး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 ကရဝိကမင်းက
ပေါ့ဒီကရဝင်းဝင်ပြီးဖမ်းပြီးလာတဲ့အခါကျတော့ကိုဥယျာဉ်ထဲမှာ
keringnya mewah kare tarai dah bo, aiba mani bo level ini mani cha mewah kare di keringnya mewah tarai dah bo, ero at dan di meja mibi mibi aji mubi udah mibi yang ayah bo, era duda ni bio daniya ni bio di nada na bo nada ma bo di keringnya mewah dan biu dari udah dua nada moya dua daniya ni dong daniya ni bio sound ni jara bo, at dan di meja mibi aji mubi udah mibi yang ayah sound ni jara, jadi keringnya mewah dan biu dari udah nada moya dua sound ni jara, era mani ugar level lida mani jara deka jaro di keringnya mewah kare, hujan itu hujan deka jaro mana jira deka jaro, terja keringnya itu kong yau lah ibe, tuh boh yau lah ibe, sebab ayat itu di ne tuh ayah wanda adani bari bilai dah boh, aduh bilai deka jaro di guna adani meja bibia ini, mubi bibia dia ni, oh di ada keringnya mewah dan jauh, oh di keringnya mewah dah mak terlalu dah adani ya daya ni lah, biasa biasa ni adan daya biasa biasa ni adan sudah di dia boh bio kare daya cobi mabe, so bio di adan gu ayam biu biro, biasa biasa ni ada ada adan beku lebi ayam biang biu dari deka jaro, eh mari. Oh, PDD body, dia ni dek dek PDD pihon tua, boh ayah ni mac, sen boh PDD hari buat terhad dia ni, selesai mac buat mian boh ayah ni dek sen, dia ayu ni boh dia ayu dia ubi yo, semua ni dek aja lor, ada ni media movie jadi media ngaya, ayah mari doa bapak pihon tua lah, ayah mam, dah jadi ada ni media media iya, media media siapa ada nari udah ya rambo bu dek. Adan tu boh kerugi memang adan tu, nado ini dalam biasa biasa adan itu ubio, tadi kan ubio dia di wibat dari dia buatnya adu dengan cara di rumahnya punya darab yang jauh dua arah, kalau darab yang pihak dua ibu dia punya saya dua ibu sudah kerja lo, adam di benda bibi yang bujuk bibi hari yang ayam ah, di dia dah mah belo mah jauh dua mah dua roh, amiran dulu dah dah mah amiran di si dua ibu, emah. Dalam hampir dua isu kerja, betul. Madi dia jauh mendua roh bor. Ada jauh dia ayah dari sura, dia ayah dari sura. Betul. Madi jauh dia dua ramu roh. Dia biru loga masih dia ayah dari sura roh. Saat dia kait tuh sura kait dari ber. Karena dia jauh berdi dah. Agar dia ayah dari sura roh. Dua dua isu lah. Betul. Madi jauh dia berdua roh. Lupa. Eh, ayam biru tu dia. Kau dah lihat punya jauh dua roh. Mereka biar tanah net dua jauh. Dulu dia kait dengan kala lima biru tu dia. Kuih dan nama kuda biolu bo loga ya dari sura kanada biobe nama ya dari sura beroma biobi matuabu cahsi di de sudi bida kala kuih dan nama daya yari tuine jawa di subi neve di dia di mami sunda balik.